မင်္ဂလာမနက်ခင်းပါခင်ဗျာနေပြည်တော်မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနမှာ2022ခုနှစ်ဇူလိုင်လ2ရက်နေ့မနက်9နာရီအချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ခင်ဗျာဒီကနေ့မနက်6နာရီခွဲချိန်တိုင်းထွာရရှိခဲ့တဲ့အနေဆောင်အပူချိန်များမှာနေပြည်တော်မှာ24ဒီဂရီဆဲလ်စီယပ်85ဒီဂရီဖာရန်ဟိုက်ရန်ကုန်မြို့မှာ25ဒီဂရီဆဲလ်စီယပ်89ဒီဂရီဖာရန်ဟိုက်နဲ့မန္တလေးမြို့မှာ26ဒီဂရီဆဲလ်စီယပ်89ဒီဂရီဖာရန်ဟိုက်တို့ဖြစ်ကြပါတယ်ဒီကနေ့မနက်6နာရီခွဲချိန်မိုးလေဝသဂျုံလုံးမှဖမ်းရရှိတဲ့ပုံရကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အောက်တို့မှာတိုင်အသင့်တက်မှာတိုင်တူထပ်နေပါတယ်မြန်မာနိုင်ငံပေါ်မှာလည်းတပြည်လုံးလုံးလုံးမှာတိုင်အသင့်တက်မှာတိုင်တူထပ်နေပါတယ်အခုတွေ့မြင်နေရတဲ့တိန်တကြီးကတော့တောင်တရုတ်ပင်လယ်ပြင်မှာဖြစ်ပေါ်နေတဲ့အားကောင်းတဲ့အပူပန်းမုန်တိုင်းခြားပါးချောင်ပဲဖြစ်ပါတယ်။အဆိုပါအားကောင်းတဲ့အပူပန်းမုန်တိုင်းခြားပါးဟာအနောက်မြောက်ဘက်သို့ဆက်လက်ရွှေ့ရှားလျက်ရှိပါတယ်။ဘင်္ဂလားပင်လယ်အော်အချိန်ဒီမှာကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တောင်ပိုင်းတို့မှာမုတ်တုံလေးအားကောင်းနေပြီးချန်ဘင်္ဂလားပင်လယ်အော်မှာမုတ်တုံလေးအားအသင့်အတင်ရှိနေပါတယ်။မြန်မာပင်လယ်ပြင်မှာလည်းမြစ်ဝကျွန်းပေါ်မုတ်တမကွေမွန်တနင်္လာကင်မရာတစ်ချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာတခါတရံမိုးသက်လေပြင်းများကြောက်ရောက်ပြီးလိုင်းအသင့်အတင်မှလိုင်းကြီးနိုင်ပါတယ်။မိုးသက်လေပြင်းကြစဉ်ရေပြင်းပြင်းတွေဟာတနအိုကိုမိုင်30မှ35မိုင်ထိတိုက်ခတ်နိုင်ပါတယ်။ကြံမြမပင်လယ်ပြင်မှာလိုင်းအသင့်အတင်ရှိပါမယ်။လိုင်းအမြင့်မှာမြေဝါကျုံပေါ်မုတ်တမကွေမွန်တနင်္လာကင်မရာတစ်ချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ9ပေမှ9ပေကန်နဲ့ရခိုင်ကင်မရာတစ်ချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာအားပေမှာ9ပေကန်ရှင်းနေပါလေဒီကနေ့ညနေအထိခံမှန်းချက်များအနေနဲ့ကတော့စကိုင်းတိုင်းဒေသကြီးအထက်ပိုင်းနဲ့ချင်းပြည်နယ်တို့မှာနေရာကျကျမန္တလေးတိုင်းဒေသကြီးနဲ့မကွေးတိုင်းဒေသကြီးတို့မှာနေရာဆက်စိတ်နဲ့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးအောက်ပိုင်းရှမ်းပြည်နယ်ကယားပြည်နယ်နေပြည်တော်ရခိုင်ပြည်နယ်အေရဝတီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးကရင်ပြည်နယ်မုံပြည်နယ်နဲ့တနင်္လာတိုင်းဒေသကြီးတို့မှာနေရအနံပြားမှုတချို့ရပြီးရှမ်းပြည်နယ်မြောက်ပိုင်းတောင်ပိုင်းနေပြည်တော်မန္တလေးတိုင်းဒေသကြီးရခိုင်ပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္လာတိုင်းဒေသကြီးတို့မှာနေရကွက်ပြီးမိုးကြီးနေပါတယ်နေပြည်တော်နဲ့အနီးတစ်ဝက်အတွက်ဒီကနေ့ညနေထိမိုးလေဝသအခြေအနေခန့်မှန်းချက်မှာမိုးအထင်အထင်ထစ်ထုံးရပါမယ်အမြင့်ဆုံးပူချိန်မှာ37ဒီဂရီဆဲဆီယပ်88ဒီဂရီဖာရန်ဟိုက်ရှိနေပါတယ်ရန်ကုန်မြို့နယ်နေတဝိုင်းအတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာမိုးတစ်ကြိမ်တစ်ကြိမ်ထစ်ချောင်းရပါမယ်။အမြင့်ဆုံးပူချိန်မှာ38ဒီဂရီဆဲလ်စီယပ်88ဒီဂရီဖာရန်ဟိုက်ရှိနေပါတယ်။မန္တလေးမြို့နယ်နေတဝိုင်းအတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးတစ်ကြိမ်ရပါမယ်။အမြင့်ဆုံးပူချိန်မှာ35ဒီဂရီဆဲလ်စီယပ်95ဒီဂရီဖာရန်ဟိုက်ရှိနေပါတယ်။နောက်နေ့ရက်အတွက်ခန့်မှန်းချက်ကတော့ပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးတနင်္သာရီတိုင်းဒေသကြီးရခိုင်ပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာမိုးပိုလာပါမယ်အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်ကိုစိတ်နှပြချမ်းမာချမ်းသာကြပါစေခင်ဗျာ